online ဒီနေ့သားများအားလုံးပဲမင်္ဂလာပါနေ့တော့နော်ဒါတွေကဘာလဲလဲဆိုတော့မင်း we want to fight I ဝင်လာ we want to fight I နဲ့ပတ်သက်ပြီးတော့ဒီနေ့က TV today position sensor wire 3ပဲ lever sensor နော် version အမြင့်ပေါ့နော် we want to fight I version 45TV စင်တာမှာ wire 3 pin ဆိုတာ wire 3ချောင်းရှိနေတယ် TV ဆိုတာဘာလဲဆိုရင်လေတကားပြင်ရကိုအာရုံခံပေးတဲ့စင်တာ we want to buy အရင်ကရှင်းပြသလိုမဟုတ်တော့ဘဲနဲ့အခုပို့ပြီးတော့နားလည်လွယ်အောင်ကျွန်တော်စာနဲ့ခုလိုမျိုးလေးပုံစံလေးနဲ့နည်းနည်းနှိုင်းရှင်းပြီးတော့ကျွန်တော်ရှင်းပြပေးမယ်အဲ့တော့ကျွန်တော်ပြချင်အောင် we want to buy I version 45 cycle တွင် wire နော်we want to buy a version 45 cycle version 45 cycle ရဲ့နော် version 45 cycle ဆိုတော့ wire 3ပဲပါဝင် cycle ဒီ we want to buy a version 45 version 45 ပါလဲဆိုရင်ဒီပါ sin ဒီပါ sin သာတွန်ဒီပါစင်စာအတွင်းနော်ဝါယာ3ပင်ပါဝင်ဒီအဲ့တော့ we want to find our version 45ရဲ့လေပါစင်စာအတွင်းဝါယာ3ပင်ပါဝင်ဒီဝါယာ3ပင်ကဘာတွေလဲနံပါတ်1က ECU ပင်လေးမှာလာတော့ ECU ပင်လေးမှာเนาะ sorry เนาะပင်လေးမှာပင်လေးမှာလေပါစင်စာကိုပြေးဖို့တော့နှုတ်ဘူးအားစဲရင်မော်ကျို ECU ပင်လေးမှာလေပါစင်စာကိုပြေးဖို့တော့အနှုတ်ဘူးအား GO ဆိုတာကဘာလဲဆိုရင် GO ဆိုတာက green orange ဆိုတာကစင်းနေမော် green orange ဆိုတာစင်းနေမော်အဲ့တော့ ECU ပင်လေးမှာလာတော့အနှုတ်ဘူးအား GO ဆိုတာကစင်းနေမော် green orangeစင်းလေးမော်ကျိုးအနုဘွားကျိုးဖြစ်တယ် ECU ပင်လေးရတယ်မော် DB စင်စာကိုပေးတယ်နံပါတ်2ကကြတော့ ECU ပင်6မှာလာတော့လေပါစင်စာကိုပေးဖို့တော့ VCC 5ဖို့ VCC ဆိုတာ voltage common collector ဆိုတာကတော့ DB စင်စာအတွက်ပြည့်တန့်ထုတ်ပေးတယ်နော်5ဖို့ကျိုးနော် VCC အပေါင်း5ဖို့ဝါနီကျိုး ECU ပင်6မှာ DB စင်စာအယုံကံမှုဖြစ်ပေါ်ရန်အတွက်ပြေးဖို့တော့အပေါင်းဖိုက်ဖို့ wire ဆိုတာက wire ကရေလို့ r က red wire ညာကျို wire ဆိုတာရေလို့ red wire ညာကျို အဲ့တော့ TV စင်စာအယုံခံမှုဖြစ်ပေါ်ရန်အတွက် ECU ပင်6နဲ့ ECU ပင်4နဲ့ပြီးတော့ ECU ပင်6ကအပေါင်းဖိုက်ဖိုက်ဖို့ပြေးဖို့လေ ECU ပင်4ကအနှုတ်ဘဝပြေးဖို့လေအဲ ECU ရဲ့4နဲ့6ပါအနုဘောဟာနဲ့အပေါင်းဘောဟာကို TV စင်စာကိုပေးလိုက်တယ်။နော် TV စင်စာကိုပေးလိုက်တယ်တဲ့။နော်ဘောဟာအနေနဲ့ဖိုက်ဖို့နော်။နောက်တော့ကနံပါတ်3ကြတော့ဗာလဲဆိုတော့လေပါစင်စာမှ ECU ကို signal ဘောဟာပြန်ထုတ်တော့အဝါကျိုး။လေပါစင်စာကနေပြီးတော့ ECU ကိုပြန်ထုတ်ပြီးတဲ့ Y ဆိုတာရေးလို့အဝါရောအဲ့တော့ TV စင်စာအယုံကမှုပြပေါ်ရန်အတွက်အပေါင်းဘဝနဲ့အနှုတ်ဘဝလိုပဲဒီအနှုတ်ဘဝကို ECU ပင်လေးအနေပြီးတော့စိမ့်လိမ်မော်အပြည့်ပေးဖို့ပြီးတော့အပေါင်းဘဝကို ECU ရဲ့ပင်6တို့ဟာဝါနီကြားတို့ပဲ TV စင်စာကိုအပေါင်းဘဝနဲ့အနှုတ်ဘဝပေးလိုက်တယ် TV စင်စာကအဲ့ဒီအပေါင်းဘဝနဲ့အနှုတ်ဘဝကိုရပြီတဲ့အချိန်မှာလေပါမစွဲရင်မစွဲတယ်လို့လေပါစွဲရင်စွဲတယ်လို့ ECU ကိုဒီတော့ကတော့ညှားလေးကိုကြည့်နော်ဒါက ECU ကနေအထွက်ECU ကနေအထွက်ဒါနဲ့ TV စင်စာကနေပြီးတော့အဲ့မှာ
bian pi lo se ka ne bian thauk pi da ga nan ban 5 ko bian thauk pi da no a lo le ba sin sa ma e si yu ko se ka ne bo wa bian thauk pi do a wa chu le ba sin sa ni pi lo e si yu se ka ne bian thauk pi do le ba sin sa ga ni pi lo e si yu no le ba sin sa ni pi lo e si yuပင် ECU ပင်5ကိုနော်ဒီပါစဉ်းစားနေပြီးတော့ ECU ရဲ့ပင်5ကိုဘွားပြန်ထုတ်တော့အဝါကျူးနော်ဒီကျူးလေးကဘယ်ချိန်မှအလုံးလုံးမှလည်းဆိုတော့ဒီပါဆွဲရင်ဆွဲသလိုမဆွဲရင်မဆွဲသလိုဒီပါစဉ်းစားနေပြီးတော့ဘွားပြန်ထုတ်ပြီးမယ်အဲ့တော့ဒီပါစဉ်းစားရုံးမဖြစ်ပေါ်ရန်အတွက်အပေါင်းဘွားနဲ့အလုံးဘွားလိုအပ်ပြီးအပေါင်းဘွားကို ECU ပင်6ပါ YR Vanilla လို့ရေး Vanilla ကျိုးကပေးဖို့ပြီးလို့တော့တော့ဘွားကို ECU ပင်လေးက GO Green Orange စင်လင်မော်ဂျူလေးမှာပေးပို့ပြီးနော်လေပါဆွဲရင်ဆွဲတယ်လေပါမဆွဲရင်မဆွဲတယ်လို့မှာခလင်ကအဝါဂျူလေးရနေမှာ Y လို့ခေါ်တဲ့ Yellow အဝါဂျူလေးရနေမှာ ECU ကိုနံပါတ်5ကိုဘွားပြန်ပြီးတော့ထုတ်ပေးတဲ့ဂျူလေးပေါ့နော်အဲ့တော့ Digital နဲ့ပဲတိုင်းတိုင်းအနနော့လည်းပဲတိုင်းတိုင်းအဲ့တော့ကျွန်တော်တို့ကdigital meter ပြန်တိုက်တာစစ်စေးဖို့နဲ့ meter ကို DC voltage gain 20 တွင်ထားပါเนาะ digital meter မှာဆိုတော့ DC voltage gain 20မှာထားပါ analog meter မှာဆိုတော့ DC voltage gain 30မှာထားပါအဲ့တော့ digital meter နဲ့တိုက်တာမှာဖြစ်ပြီးရတော့ digital meter ကို meter voltage gain เนาะ digital meter ကို DC voltage gain 20တွင်ထားပါ socket ဖြုတ်ပြီးတော့တိုက်တာနီးအဲ့အခြေအနေမှာ socket ဖြုတ်ထားမှာနော်မီတာကိုလည်း selector ကို digital meter ကို20မှာထားမယ်ပြီးတော့ရင် socket ဖြုတ်ထားမယ် socket ဖြုတ်ပြီးတိုင်းတာနီးဒါ socket ဖြုတ်ပြီးတိုင်းတာနီးပြီးတော့ရင် socket တက်ပြီးတိုင်းတာနီးလာနော်အဲ့တော့မီတာကို DC voltage 20မှာထားပြီးတော့နော် DC voltage 20မှာထားပါ socket ဖြုတ်ပြီးတိုင်းတာနီးမီတာနီဒံကိုဖြုတ်ထားသော socket ရဲ့ဝါနီယာတို့တွင်ထောက်ပါဒီမှာမီတာအနီဒံဒီမှာမီတာအနက်ဒံမီတာကိုကျွန်တော်ကအထားပါတော့ socket ဖြုတ်ချလိုက်ပြီး socket ဖြုတ်လိုက်ပြီနော် socket ဖြုတ်လာတော့ကျွန်တော်ကမီတာနီဒံကိုဖြုတ်ထားသော socket ရဲ့ဝါနီယာတို့တွင်ထောက်ပါဆိုတာကကျွန်တော်ကနော် ECU ကနေလာတဲ့ socket ပေါ့နော်ဖြုတ်ထားသောဝါနီယာတို့တွင်ထောက်ပါမီတာအနက်ဒံကိုမီတာအနက်ဒံကိုဖြုတ်ထားသော socket ရဲ့စိမ့်မိန်မော်ဂျူးတွေထောက်ပြီးတော့တော့ခွင့်လိုက်ပါကနော်အပေါင်းခိုက်ဖို့ရှိရပြီတဲ့နော်မီတာအနက်ဒံကိုဖြုတ်ထားသော socket ရဲ့စိမ့်မိန်မော်ဂျူးတွေထောက်ပြီးတော့ခွင့်ပါကအပေါင်းခိုက်ဖို့ရှိရပြီတဲ့နော်အဲ့တော့မီတာအနက်ဒံကိုဒီစင်နာရဲ့ဝါနီ socket ဖြုတ်ထားမနော်ဒီမီစင်နာရဲ့ဝါနီကြားလို့ပြန်ထောက်ပါမီတာအနက်တံကို GO လို့ခေါ်တဲ့ Green Orange စိမ့်လေမော်လို့ပြန်ထောက်ပါကအပေါင်းဖိုက်ဖို့ရှိရမည်တော့ဒါကမီတာကို DC voltage 20မှာထား socket ဖြုတ်ပြီးတော့ရင်မီတာအနီတံကိုထုတ်လာတော့ socket ရဲ့ဝါနီကြားလို့ပြန်ထောက်မယ်မီတာအနက်တံကိုထုတ်လာတော့ socket ရဲ့စိမ့်လေမော်လို့ပြန်ထောက်ပြီးတော့ဝင်ပါကအပေါင်းဖိုက်ဖို့ရှိရမည်တဲ့เนาะအဲ့တော့ဒီမှာရေးထားတာလေးကဘာလဲဆိုတော့ GO ဆိုတာက Green Orange စိမ့်လေမော် YR ဆိုတာက YR ဆိုတာက Y က Yellow R က Red Yellow Red Vanilla Juice Y ဆိုတာက Yellow Y เนาะနောက်တစ်ခုကတော့ဒီမှာလေး socket ဖြုတ်လိုက် socket ဖြုတ်ပြီးတော့စိမ့်လေမော်နဲ့စိမ့်လေမော်နဲ့เนาะ socket ပြုတ်ပြီးတော့မီတာအနက်တံကိုစိမ့်လေမော်မီတာအနီးတံကိုပေါ့ wire လို့ခေါ်တဲ့ wire ညာလို့ပြောထောက်လိုက်ရင်တော့ရှိရမလဲဖိုက်ဖို့ရှိရမည်တဲ့เนาะဖိုက်ဖို့ရှိရမည်เนาะအပေါင်းဖိုက်ဖို့ရှိရမည်ဒါဆိုတော့ကျွန်တော်တို့က ECU socket ကနေလာတဲ့ ECU ပင်4 5 6ကနေ DP စင်ဆာကိုလာတဲ့ကျူးရောင်နေတာတို့ကစိမ့်လေမော်ရဲ့အဝါရဲ့ဝါနီရဲ့ဆိုပြီးသုံးချောင်းလာတယ်မီတာနဲ့ထောက်ရင် socket ကိုဖြုတ်မီတာအနီးတံကိုဝါနီကြားကျူးမှာထောက်မီတာအနက်တံကိုစိမ့်လေမော်ကျူးမှာထောက်
ตัวเนี่ยบ้องไผ่ผู้ชื่อยะมั้ยถ้าก็สอดแก่ผุบพี่รอต้ายตาเนี่ยเฉยนี้นอกตะคู่อ่ะจ้ะเราพวกอ่ะดีสารนี้ยิงอยู่ตัวเองนอกตะคู่อ่ะบาเลยส่วนเนาะสอดแก่ตัดพี่รอเนาะต้ายตาเนี่ย ဆော့ကတ်တက်ပြီးတိုင်းတာကိုအဲ့တော့ဘာလဲဆိုရင်အဲ့မှာကတော့ခုနကလူပဲဘာလဲနော်မီတာကိုဒီစီဘုတ်ဒီစီဘုတ်စကေ20တွင်ထားပါ အဲ့တော့ဆော့ကတ်တက်ပြီးတိုင်းမှာဆိုတော့ဆော့ကတ်တက်လိုက်တော့ကျွန်တော်တို့ကမီတာထောက်เสียပေါက်ကမရှိတော့ဘာလို့ပါမလဲဆိုတော့ကျွန်တော်တို့ကပင်အလေးတွေနဲ့အဲ့ဒီဝါယာကြိုးထိုးပေါက်ပါမှာနော်အဲ့တော့ဘာလို့ပါမလဲဆိုတော့မီ20တွင်ထားပါနောက်တစ်ခုကကြတော့မီတာအနီးခံကိုအဝါကြိုးတွင်ထောက်ပါ ဘုရားပါလဲဆိုရင်မီတာအနတ္တံကိုမီတာအနတ္တံကိုစင်းလိမ်မောကျိုးတွင်စင်းလိမ်မောကျိုးတွင်ထောက်ပါက लीवा डिग्री 0 दशमा 0 0 लीवा डिग्री 0 दशमा 0 ट्वन पुण्य दशमा 25 भो शियामी लीवा डिग्री लीवा डिग्री पहले से दशमा आठवां कोई सेवन पाँच ရှိရမည်။နေပါဘွာလေးတွေနည်းနည်းကွာတာ၊ရာခိုင်နှုန်းလေးတွေနည်းနည်းကွာတာကိုအငင်းကုန်မလို့ပါနဲ့။ဘာကြောင့်လဲဆိုတော့ဆိုင်ငယ်တစ်စီးနဲ့တစ်စီးကမတူပါဘူး။မော်ဒယ်နဲ့ညာလေးမော်ဒယ်မျက်နှာလေးဘိန်းတက်တာလေးဘိန်းဟောင်းတာလေးပုံမူတည်ပြီးတော့အာဆရာဘောတယ်လေးတဲ့ကျွန်တော်နောက်တစ်ခုကကျွန်တော်ရဲ့ online ကနေနားလို့ကျွန်တော်ရဲ့ယူနီဝမ်မှာကျွန်တော်ပြောခဲ့ပါတယ်။တချို့သောအရာများကိုပြေးဆွနားလဲပြေးကြပါရန်ဆိုပြီးကျွန်တော်ကယူနီဝမ်မှာကျွန်တော်တောင်းပန်ထားတာလည်းရှိပါတယ်။ ဘာကြောင့်လဲကျွန်တော်ကစာအုပ်စာလုပ်တင်လို့မရဘူးလေစာအုပ်စာလုပ်တင်တော့စာလုပ်ပဲတည်ရင်ပြင်မာကြလွှဲချုံမှုတွေဖြစ်ပုံပါအဲ့တော့ကိုယ့်ရဲ့လုပ်ငန်းကိုနေရောင်မှာကျွန်တော်တို့ကဖြည့်ဆွက်ပြီးတော့တွေးပါဒါတွေကြီးကိုကျွန်တော်တို့ကလိုက်ပြီးတော့လေးသမာခွန်ကားပဲရှိရမယ်ဆိုတော့လေးသမာခွန်ကားမရှိရင်ပြစ်လားဆိုတော့လေမဟုတ်ပါဘူးเนาะအဲ့တော့ကိုယ့်ရဲ့လုပ်ငန်းပေါ်မှာဒီလားက ကျွန်တော်ပြောတာနဲ့ခြားနားနေတာတွေရှိကောင်းရှိပါလိမ့်မယ်ဖြည့်ဆွက်ပြီးတော့နားလည်ပြီးကြမယ်နောက်တော့ပါတယ်เนาะအဲ့တော့ဒါကကျွန်တော်တို့ကဘာလို့ဒါလဲဆိုရင်ဒီနေရာမှာနံပါတ်3ပြောပါရဲ့เนาะအဲ့နံပါတ်1ဒီဂျစ်တယ်မီတာဖြင့်တိုက်တာ80ကိုဆော့ကတ်တက်ထားပါเนาะဆော့ကတ်တက်ထားပါ
Meter go DC Bosaki in a set on Taba, meter a needango, meter a needango, a wad yodu, and there's a lot of soccer than the library. Soccer than the library. Meter a needango, a wad yodu and Taba, meter a needango, same name or yodu and Taupi. No? Soccer than Taba, I'm not going to know about all that. ဒီစားလေးကိုဒီနောက်မှာဆက်ရင်းနေကြည့်လိုက်စောက်ကတ်တက်ထားပါတော့ဖွင့်ထားပါလို့เนาะအဲ့ဒါမှာရင်းကြည့်လိုက်เนาะအဲ့တော့မီတာကိုဒီစီဘူးစကင်း 4 မှာဆွဲခင်အနေအထားမှာဆိုရင်4မှာမဆွဲခင်ဆိုတာ4ဒီဂရီ0.04အနေအထားတွင်အဲ့တော့4မှာမဆွဲရသေးဘူးဆိုရင်သူက4ဒီဂရီကထရော်တယ်ဝင်ထဲမှာပါတဲ့4တကားလေးဟာလုံးဝပိတ်နေတဲ့အနေအထားပေါ့အဲ့ဒါကို4ဒီဂရီက4ပါဘူးမဆွဲရသေးဘူး4ပါဘူးကိုလုံးဝကိုမကင်ရသေးဘူးအဲ့ဒီအနေအထားမှာဆိုရင်4ဒီဂရီ0.04အနေအထားတွင် ตรงนี้ระดับมา2 5โพ้ဝင်းကျင်ရှိရပြီเนาะကျွန်တော်ကပင်ရိုက်ကလေးနဲ့အဝါเจ้ามาအဝါจูมาတစ်ချောင်းစိတ်နေမော်จูมาတစ်ချောင်းပင်ရိုက်လေးနှစ်ချောင်းထိုးထားလိုက်ထိုးတဲ့အချိန်မှာတစ်ချောင်းနဲ့တစ်ချောင်းမပူးပါစေနဲ့နောက်တစ်ခုက ตัวนี้ระดับมา2 5โพ้ရှိရပြီအဲ့ဒါက4ပါမဆွဲမဲနဲ့ဘัวကိုစမ်းတတ်တာသူက4ပါမဆွဲခင်အနေထားမှာဆိုရင်ตัวนี้ระดับมา2 5โพ้ရှိတယ်အဲ့ဒါကိုကျွန်တော်ကနောက်တစ်ခါဘာလို့မလဲဆိုရင်မီတာကိုထောက်လျက်ပဲเนาะမီတာကိုဘัวချိုးမှာမီတာအနေထားဆိုင်းနေမော်ချိုးမှာမီတာအနေထားထောက်ထားမှာအသေးထောက်ထားမှာအသေးထောက်ထားပြီးတော့4ပါလုံးဝမဆွဲရသေးပဲနဲ့ဒီ ตัวนี้ระดับมา2 5โพ้ဝင်းကျင်ရှိမရှိကြည့်ပေါ့နေရာမှာတော့ตัวนี้ระดับมา3ငါးလဲပြစ်နိုင်တယ်4ငါးလဲပြစ်နိုင်တယ်ငါးငါးလဲပြစ်နိုင်တယ်ဒါနဲ့3ညနေရာမှာတော့1ပြစ်လို့မရဘူးနောက်တစ်ခုကအဲ့ဒါ4ပါမဆွဲခင်အနေထားမှာတီဗီစင်စာကနေ အဲ့တော့ကျွန်တော်4ပါမဆွဲခင်မှာကျွန်တော်ကပါတယ်ဒီအောင်စီဂနယ်ယူနေစီဂနယ်ယူဆိုတော့တီဗီစင်စာကနေအီစီယူကိုနံပါတ်5ကိုပြင်ဖို့ပြင်မဲ့ကျိုးအဲ့တော့အဲ့ကောင်အပေါင်းယူဖြစ်တယ်အဲ့တော့ကျွန်တော်ကနံပါတ်1စိတ်နေမော်ကျိုးမှာမီတာအနီးတန်ထောက်ပြီးတော့ကျွန်တော်ကမီတာနဲ့တန်ကိုဝါကျိုးမှာထောက်တယ်ဆိုတာကဘာလို့ကလဲဆိုတော့4ပါမဆွဲခင်အနေအထားမှာ4ပါဒီဂရီ0.05ကိုအနေအထားမှာတီဗီစင
ဘောလို့ပြန်ပြောကြည့်အောင်တကြည်တန်မီတာနဲ့ဒိုင်းနာစစ်စေးပုံစောက်ကတ်တက်ထားတော့အခြေအနေတော့ဖွင့်ထားပါမီတာကိုဒီစီပိုးစကင်း
ဆော့ကတ်တက်ပြီးတိုင်းရဆိုတာကဒီဗီစနာကနေ ECU သတင်းပို့တဲ့အဝါဂျူးလေးကနေပြီးဘွားပြန်ပြီးမပေးဘူးတို့ကစမ်းတက်တာအဲ့တော့ဆော့ကတ်ပြုတ်ထားတော့မှကျွန်တော်တို့ကဝါနီဂျာဂျူးနဲ့အဆင်းမျိုးမျိုးထောက်ဖိုက်ဖို့ရှိတယ်ဒါဆိုရင် အာပြောမယ်ဆိုတော့လေဘာဆွဲလေလေဘာမဆွဲဘဲထားတော့ငွေရတမ95ကိုအာလေဘာဆွဲနည်းနည်းလေးဆွဲလိုက်တော့ဟာတပုတ်နှစ်ပုတ်သုံးပုတ်လေးပုတ်လေဘာပုံဆွဲတာနဲ့၄တမ95ပုတ်အထိ ဒီပြည်စနာဆော့ကမှာရှိနေတဲ့ခလဲရကျူးအဝါရောင်ကျူးလေးကသူကမလောက်တာလဲဆိုတော့သူကလေပါဆွဲရင်ဆွဲတယ်လို့၄တကားလက်သွားရင်လက်သွားတယ်လို့လေပါလုံးဝမဆွဲရသေးဘူးဆိုတော့၃၅၅ကိုလောက်ပဲ ECU ပဲချက်ပြတယ်ဆိုတော့ECU က၃၅၅ကိုမှသူစီခံရမယ်အတိုင်းတာလေးပဲဖြန်းတယ်နော်နော် 56ကဒသမ5ဒီဂရီရောက်သွားပြီဆိုတာနဲ့ဗာလဲလီလီယာဆန်ငယ်တဲ့ကိုအများကြီးမပုံဘူးလားအများကြီးပုံတော့သူကစီပူမဖြန်းရတော့ဘူးလားအဲ့တော့စင်စာတွေရဲ့သတင်းပေးပို့မှုကိုECUကလက်ခံရရှိမှသာECUကအသေးစိတ်အတွက်ချက်ပြီးတော့အောက်ဘက်အကျူပီတာများကိုပြန်လဲခိုင်းပါတယ်ဆိုတာကအဲ့ဒါကိုပြောတာနော်တကယ်တော့ကဲဆန်ငယ်မှာစီရင်မီးရဲ့လေးရဲ့နော် CME ရဲ့လေးဟုတ်ပြီနော်အဲ့တော့သူပြောချင်တာကလေဘာမဆွဲခင်မှာဆိုရင်လေတကားကအီးရဖန်ဘိန်းနေမှာလေတကားကပိတ်ပိတ်တဲ့အချိန်မှာဆိုရင်သူကဘယ်လောက်ကြည့်လဲဆိုတော့ECU ကို95ပို့အတွက်ပဲအဲ့တော့လေဘာမဆွဲခင်95ကတုံညာတုံညာဒီဂရီမှာဆိုရင်ဒီအဝါကျိုးလေးရနေပြီးတော့ECU ကို95ပို့ပဲချက်ပြတော့ဘိုးလေးကနည်းနည်းပဲပြနည်းနည်းပဲပြတော့ ECU ကလည်းအောက်ဘက်အကျူကီတာတွေကိုသူ့ရဲ့သတင်းပေးပို့မှုအရာ CU နည်းနည်းလေးပဲဖြန်းတယ်အဲ့ဒီအချိန်မှာဒီပြည်စနာကနေဟေး ECU ငါကတော့လေဘာအကုန်ဆွဲပြီလို့ပြောလိုက်တာနဲ့လေဘာအကုန်ဆွဲတော့95ဒသမ5ဆိုတော့လေတကားကလုံးဝလက်သွားပြီလေတကားလက်သွားတော့ဗာလဲအင်ဂျင်တွေကိုအဲရပလင်တာတွေကနေလေတွေအများကြီးဝင်လာတယ်လေတွေအများကြီးဝင်နေတာကိုခုနကသုံးရသမ5ကိုတော့ဖြန်းတဲ့စီနဲ့ပဲဖြန်းလို့ရမှာလားမရဘူး
ောက်နေပြီသတင်းပို့တယ်ဆိုတာကသူကဘာလဲဆိုတော့ဘူအားကိုသတင်းပို့တာဘူအားဆိုတာလေးပါမစွဲရသေးရင်သူများတမ2 5ပို့လေးပဲနည်းနည်းလေးပဲပို့တယ်ဆိုတော့အဲ့တော့တီတီစနာပို့တဲ့နည်းနည်းလေးကိုအစ်စီကလက်ခံရမယ်မရရှိဘူးလားရရှိတယ်နော်ဒါရှိတော့တီတီစနာဘူအားလေးနည်းနည်းပဲပို့တာကွာလေးကနည်းနည်းပဲဝင်နေတာကွာငါစီယိုနည်းနည်းလေးပဲပြန်ပဲအစ်စီကတော့စောစောပြန်ခိုင်းအဲ့ဒီမှာတီတီစနာကနေလေးပါဆွဲလိုက်တော့85 35ဆိုတော့လေးပါတကားလုံးဝအကုန်လက်သွားတယ်အကုန်လက်တော့လေးဝင်များပြီလေးဝင်များတော့စီများဖို့လိုကြီးဆိုတော့သူကဗျာနေပြီတော့လေးပါအကုန်ဆွဲတော့4.95ဘို့ဒီဟွာယူနီယံထွက်လာအဲ့တော့လေးပါဆွဲရင်ဆွဲတယ်လို့ဒီဟွာဘိုအားကြီးအများကြီး ECU ကိုချက်ပြတယ်လေးပါမဆွဲရင်မဆွဲတယ်လို့ဘိုအားလေးနည်းနည်းလေး ECU ကိုချက်ပြတယ်အဲ့တော့တီတီစနာရဲ့ခလေရအဝါဂျူလီယာ ECU လေးပါမဆွဲတဲ့အနေထားမှာဆိုပြောရတဲ့မှာ25ဘို့လေးပါဆွဲရင်88လေပါဆိုင်ရ88.5ဒီဂရီမှာဆိုရင်4.95ပို့ပြေးလိုက်တယ်သူကဘူအားများများပို့လေလေ ECU ကနော်ဇယ်လို့ black white လို့စီပိုပြန်ခိုင်းနေမီးပိုပေါက်ခိုင်းနေပေါ့ဟုတ်တယ်မလားအဲ့တော့ TV စနားနေ ECU ကိုတင်းပို့တယ်တင်းပို့တယ်ဆိုတာဘာလို့ဆိုတော့ဘူအားကိုတင်းပို့တာပါလေပါနဲ့နဲ့ဆိုရင်ဘူအားလေးကနည်းနည်းပဲရှိမယ်3.25လေပါမဆွဲရသေးရင်လေပါဆွဲလိုက်ရင်4.95သူကနေပြီးတော့ဒီအဝါကျိုးလေးကနေပို့လိုက်တယ်ဘူအားအနည်းများပုံမူတည်ပြီးတော့စီဖြန့်ပြီးတယ်ပလက်မီးပေါက်ပြီးတယ်ပေါ့ဟုတ်တယ်မလားเนาะဒါဆိုရင်နားလည်လိမ့်မယ်လို့ထင်ပါတယ်တို့နားလည်လားเนาะဒါလေးကတော့ Honda V125 and Version 45ရဲ့ travel position sensor wire 3 pin လေးပါ sensor မှာ wire 3 pin ပါတဲ့အကြောင်းလေးနဲ့မီတာနဲ့တိုင်းပုံတိုင်းလေးလေးကိုလေးသား sensor အကြောင်းလေးရှင်းပြပေးတာပါဆော့ကတ်ပြုတ်ပြီးတိုင်းလာနေရောဆော့ကတ်တက်ပြီးတိုင်းလာနေရောပါအဲ့တော့တို့က
ဆောက်ကပြုတ်လာတဲ့ဒီပုံစံလေးမျိုးကြည့်အောင်ဆောက်ကထုတ်လာတဲ့အချိန်မှာဆိုရင်ကျွန်တော်ကစိတ်နဲ့မော်မီတာအနက်တန်ထောက်ဝန်ကြီးအားလုံးမှာမီတာအနက်တန်ထောက်ဆောက်ကပြုတ်ထားလိုက်ရင်ပေါက်ပွန့်ပေါက်ခိုက်ဖို့ရှိတယ်ပေါက်ပြီးဆောက်ကပြန်တက်မယ်ဆောက်ကပြန်တက်ပြီးတော့ကျွန်တော်တို့ကဝန်ကြီးအားကတော့6000လောက်ကိုသူက ဒီပါမဆွဲခင်မှာဆိုရင်ပုံစံသမာ3.25ဒီဂရီ0.05ဒီဂရီမီတာမှာဆိုရင်အဲ့ဒီအဝါကျိုးလေးထဲမှာရှိနေတဲ့ဘဝပုံစံသမာ2.95ပဲရှိတယ်လေပါဘူးအဲ့လိုမျိုးကျိုးထောက်တာထောက်တာပြီးတော့လေပါဘူးဖြည်းဖြည်းဆွဲအဝါကျိုးလေးနဲ့စိတ်နေပုံမှာထောက်လေပါဘူးဖြည်းဖြည်းဆွဲရတဲ့အချိန်မှာဒီကုနှစ်ဖို့သုံးဖို့လေပါပုံသွားပြီဆိုတာနဲ့ဒီသမာခွန်9ဖို့လေပါပုံနေဆိုတာခွန်သက်ဒီဂရီရပြင်တာကလေ
မဆွဲခင်တော့ငါတို့မှာဟင်ငါ၄ပါးဆွဲရင်၄ပါးဆွဲရဆိုတာ85%တက်မှာငါဒီဒီမှာဆိုရင်၄ပါးတက်မှာခွန်9ဖို့ဒီဟွာကျိုးလေးရလေပြီးတော့ECU ကိုချက်ပြတယ်ဒါ၄ပါးဆွဲတော့ဒီကန်လက်တယ်ဒီကန်လက်တော့၄ဒီအများကြီးဝင်တယ်၄ဒီအများကြီးဝင်တော့၄ဒီအများကြီးမီးဒီအများကြီးလိုပဲတဲ့အဲ့ဒါကိုနော်အဲ့ဒါကြောင့်ဒါကစင်စာစင်စာနေပြီးတော့ECU ကိုသတင်းဖို့လေဝင်များတဲ့အကြောင်းကိုလေဝင်များတဲ့အက
ဒီလက်ပုံပြန်ခိုင်းမယ်မိဒီလက်ပုံပေါက်ခိုင်းမယ်ဆိုပြီးတော့အဲ့လိုမျိုးစင်စားရတဲ့အတိုင်းမျိုးကိုအစ်စီယူကလက်ခံရရှိပြီးတော့မော်ဇယ်ဒီဖလက်ပိုင်းကြီးစီပန်းနေတော့လှုပ်လှုပ်ခိုင်းတယ်နော်ဒါကတော့ဒီပြီးစင်စားရဲ့တိုင်းနာပုံတိုင်းနာနီလေးနဲ့နော်ဆော့ကတ်ဖြစ်ပြီးတိုင်းနာပုံနဲ့ဆော့ကတ်တက်ပြီးတိုင်းနာပုံလေးပဲဖြစ်ပါတယ်နားလည်းမယ်လို့ထင်ပါတယ်ဒါကတော့ကျွန်
တော့ကျွန်တော်ခေါင်းထဲမှာအမြဲတမ်းတွေးနေရတယ်ဟုတ်တယ်လေတချို့ကဆိုင်ငယ်ကအနားမှာမရှိဘူးလုံနေတာကတခြားအလုပ်ဒါမှမဟုတ်ဆိုင်ငယ်ပြင်းနေအောင်တော့မှသူ့စီမှာ EFM မင်းရမရှိဘူးအဲ့တော့ तू နားလဲဖို့ဆိုတာကျွန်တော်နားလဲတယ်လို့ရှင်းပြလို့မရဘူးသူတို့နားလဲရတဲ့ပုံစံမျိုးလေးဖြစ်အောင်ရှင်းပြပေးခြင်းဖြစ်ပါတယ်နောက်ဗီဒီယိုမှာလည်းဆက်လုပ်ကြပါအားလုံးပဲဘိုက်ပါနော်